大油背来吧，烤猪吧，烤猪背了，不好意思。我那高兴没见面的来了，变差来的吧？那我高兴也比较坚定没吧的，阿龙们 sorry 吧，那来不变差来的。Hello。好这边。这个酒店老嘛，酒店非常乱他们的，你们也只能住八年家了，也没几年了的，这个啥？他们家了，他们家过年，来吃一顿。Hello。Hello 们。你过来摘了两年了，所以 iPhone 六上来吧，喏，阿哥，走不掉，那上来吧。我给你们讲了，喏，加币 ，OK， 零年的呀，加币嘛。阿龙们，之前呢，江西啊，外地外港来吧，喏，江西啊，白里，格不鲁，多钱？不像，千万啊，先不要的，江西啊，反正来记录样了，白里有些味道。加哪里？这边个，这边个来过。江西啊，你问漂亮漂亮，美女不一定的。好呀，下来一个了，下来一个。就那他一样的，就那他也不老拉拉一样的，别个。我第二个来钱哦，那拉东拉钱不一样的。好了，阿姑阿姑表阿姑家用的，老年嘞，就那如果别个来拿来不？就那如果别个没有的就。我老不着没压的，刘弟，没留的刘弟。Hello。好。你好，刘弟。OK OK。我领你来啥？啊，三百五百，我来百块。知道吗？哎，我超百块了。超贵过了，是吧？阿龙们，不会杀吧，阿龙们喏？我们娘们要吧，我们娘们偏要了吧？哦 ，OK。八爷们嘞，没到八爷们嘞，弄大的八爷们没到过你。哥们，等错了别，完了吧？好久没住了。这个是家吗？阿龙，那吧。来，我嘛，来嘞。呵呵，还老嘞。好了，压人对嘞。嗯。哪里？哪里？哦，好改吧，过好改吧，过别走嘞。听到被，都没事过来，过也不行啊，不能去。OK 吧，古好古比的好。Hello， 这那比赛来一轮比赛进来吧，喏。他们来几轮呢？来几轮？来五万嘛。接他吧 ，OK 吧，古人要接的点嘛，喏。啊，接不会吧，喏，古喏。哎，接看那边，不接嘛，喏。这那我不会了，咱们。好，那吧。完了吧。OK 吧，古比的接的点嘛，喏。好 ，Hello， 讲，加油啊！哎，喂，技高嘛，喂的喂吧，喏。咱们六百里边个三十一呢，六百多嘛，六百五。阿里，怎么地啊？阿里呢？阿六六嘛高，我不老想。完哦，没堵啊，喏。哦，我们家狗狗。完哦，没堵啊，喏。你先瞧的。我滴六六八六六呢，拉一个三零。昨天家俺六票吧。完二八。昨天六六六票。哦，我得过那他们在那么过，对吧？不会得来了，就那他们没啥了过。哈哈哈！哦，过真灵就。对吧？他们都在那么，对吧？这不会这话就了。完哦，没丢啊！刚才了，干么路多少米个三零？七八几的，新郎个买了七八几的，这不容易些。这不容易了，就那地价了，多少地价了？高嘛，怎么样？那拍了，固定高的嘛呗，比不会了，比高没不会吧？哪里有高？完二八。完二八。高的嘛没太些。
ဝမ်အော်ပါပဲကျွန်တော်ထမင်းစားမပြောလိုက်လဲလိုင်းမဆင်းသွားကြလားမသိဘူးအဲ့လူတွေပြန်နှိုးလိုက်ပါနော်ရှယ်ပေးထားပါတဲ့ရုပ်ကြည့်လို့ဟုတ်ကဲ့ပါကိုကိုဦးကြည့်ပါမယ်ဟယ်လို level 2 3နဲ့ကိုမင်းလာခဲ့လေဟိုဖုန်းစစ်ကျွန်တော်ဟေးခမကြီးလိုက်လွင်နေလို့တပြားရှိပြီပါပြန်ပါကျွန်တော်ဟာကြီးဟာယူပါဟေးဝယ်ကြည့်ရဲ့မှာမများလို့ဟယ်လိုဟယ်လိုဘယ်လိုရှိလဲသူကဟေးဒါလေးကောင်းပြီဟုတ်ရပါလေ3ဝက်မှာ3ဝက်တဲဝက်မပြူဘူးဟုတ်ဒီဖုန်းနံပါတ်ပဲရတယ်ဟုတ်တယ်ဟုတ်တယ်ဟုတ်အခုဆက်ကြည့်လိုက်တောင်းမလို့ရှိတယ်တောင်းမလို့ရှိတယ်ဆက်ကြည့်လိုက်ဟုတ်ကဲ့ပါအားလုံးရှိတယ်အခုတဲ့ကျွန်တော်လည်းမအောင်လို့ရေရှုပ်နေနော်ကဲပါအားလုံးရှိတယ်ပေါ်နေပါဦးကဲဟုတ်ကဲ့ကဲပါလေပေါ်နေအားလုံးရှိတယ်ဟဲ့ဟယ်လိုခေါင်းမရအောင်လို့ဟဲ့ဒီနာရုံးတယ်လေ3 1ပါနော်အဲ1 3ပါဟုတ်လား1 3ပါကျွန်တော်နဲ့ကံပြုတယ်ကျွန်တော်ရေးတာမဟုတ်ဘူးဟေးကျွန်တော်35အဲလောင်းထားလားခုန3000လောင်းတဲ့အကူလားဟုတ်ပါဘူး3 1ပါ3 1ပါ3 1ပါဟေးအလုံးငယ်ရှုပ်နေရနော်1 3ပါอัน3 บาทยายูบาเฮ้ 3 1 มาล่ะจีก้องเนี่ยปวยตะปวยป่ะเนาะกูก็ไปละมากูหมอง5000ဟုတ်တယ်ကျွန်တော်တင်หน้าเนี่ยโฟนเฮ้จ้องหน้าหมองดิဟဲ့ဟေးဒီကပြင်မရှိရဆိုတော့ထည့်ပေးဟောဟုတ်ကဲ့ပါဆုံးနေရဟုတ်ကဲ့ပါကိုပြည့်စုံရဟုတ်ကဲ့ပါကျွန်တော်ဖုန်းနံပါတ် 591-68-20 ပေးထည့်မယ်ဆိုအဖုန်းထည့်ပေးပါနော်ကိုကြီးဟုတ်မဖြစ်သေးဘူးကျွန်တော်ပေးမှာတင်ထားတဲ့ဖုန်းနံပါတ်ကိုထည့်ပေးပါဒီပင်ထောက်လာတဲ့ဖုန်းနံပါတ်မဟုတ်ပါဘူးနော်ကိုကိုမဂျူးမဲဆိုဖုန်းဆက်ပေးပါနော်ဟုတ်ဟေးကျွန်တော်ပင်ထောက်လာတယ်วันโพสิเนี่ยอ๋อยาเลยบลาอยู่เลยอ๋อเออๆหอบอยู่นี่ไงเนาะ461สินี่พี่โกบลาเลยบลาอยู่มาโอเคโอเคอั้นกูมั้ยโอ้ฮัลโหลบลาอยู่มาတော်မမဟုတ်သေးဘူးတင်ဒီမှာဆိုယူလိုက်ပြီဆက်ချပါလိုက်နဲဆက်ဆက်ဦးပြောင်းထွက်လာကျွန်တော်တို့ကျွန်တော်မိုးရွာဂျူးရွာတယ်ဟုတ်တယ်ဟုတ်တယ်ခိုင်းဟိုဝမ်းပါဟိုပထမလောင်းတာဟိုဟုတ်တယ်ဟုတ်တယ်အားလုံးမုံမုံဆက်ဝမ်းဖြစ်သွားပါပြီနော်ဟုတ်ကြပါပြီစားရအောင်ရောနေလို့အားရောင်ပြန်ပတ်က5ပြီ10ပါပေါင်းကြပါတသိလို့မင်းတွဲရအောင်ဝေးချီရပြီဟိုဘက်ကကြီးကြီးကိုမောင်ကြီးငွေတွဲလိုက်ရပြီနော်တကယ်လောင်းနေတူပြဖုံးဆက်လာဝမ်း10ပါအားယူပါဝမ်း10ပါဝမ်း10ပါဟမ်ဟယ်လိုတက်တယ်ဘောကျောင်းဆက်ပါမရဘူးလေတော့ဒီတော့ဘယ်သူမှမပြောကြဘူးတက်တယ်ဆုံးတယ်ကျူအဲ့ဟောလေးတက်မယ်လည်းလို့တောက်ပါမေးစားဆင်ရှင်းဘူးဟဲ့စုတ်ဝမ်းပါဟုတ်တယ်အမတ်တော်တော်ပါနော်နော်ကြည်ကြည်တော်မှာဒီကဟိုဘက်ကဘလူးဘက်ကစားပါအဲ့ဒါအဲ့ဒါပြန်ပြောပြရနော်အမတ်ညင်ကျွန်တော်ပြန်ဆက်ပြမယ်နော်ဟုတ်ပြီပြီတမန်နမလောက်ပါလေကျွန်တော်ပြန်ဆက်ပြမယ်နော်ဒီကပေါက်ကြည့်နေနော်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါအားယူပါဟေးဟုတ်တယ်ကိုတင်းလင်းကြော်ရေဟုတ်ကဲ့ပါကျေတူတင်ပါတယ်အားပေးရတော့ကျေပွဲတဲ့ဒီလောက်စားနေညကြရင်မင်းမေလာလို့နေမယ်ရှင်းခဲ့အောင်ရှင်းခဲ့အောင်နော်ဒီမေရတာ1 10ပါကိုကိုတည်းရှုံးနေဟိုကလုံစားနေပြောနေတော်တော်ဟုတ်တယ်ကောမင်းတို့တေးမင်းတို့တေးဦးပြောင်ကလာကောင်တွေအကုန်တေးဟုတ်ကဲ့ပါကိုကိုပြေးတော့ကျွန်တော်ပြောပြမယ်နော်
ကျွန်တော်တိတဲ့လူကိုမေးပြီးတော့ပြောပြလာမယ်သူပြေတော့ရေအခုလိုကူညီပေးရတော့ကျေးဇူးတင်ပါတယ်နော်ဒီကွမ်းပြန်ချပြီရပြီဆရာလေးဟယ်လိုဟယ်လိုကဘလူးအနိုင်ကလုံးမိပါပါခင်ဗျဟုတ်တယ်ဗျအစ်တူပါအေးကြားတယ်ဆက်တူဟိုကမရဘူးအမတ်တားနေတာရှိတယ်တယောက်တော့ကျွန်တော်အဲ live မှာမရှိဘူးသူကမဟုတ်ဘူးကမြောက်ဒီ body ရဲ့ account တွေသူလုပ်ပေးနေတယ်အမတ်အရင်ကြီးกว่าနေပြောင်းရေးရကျွန်တော်ဖုန်းဆက်ပြီဟုတ်တယ်ဟုတ်တယ်72ပါ72အမတ်กว่าရင်ပြေးပြေးပဲကြိုက်လို့ဘယ်ကြိုက်လို့72ပါအဲ့ကျွန်တော်မင်းရပဲအင်းပေါင်းနေတယ်မင်းကကျောင်းကြီးကမကြိုက်နဲ့အမတ်กว่าနဲ့72ပြန်တယ်72 82 82ပါเนาะ82ပါမှာကွာဝိုက်ပြန်လေးဒုက္ခတွေကပေးနေလာမြို့တော့တော့တိုင်းမွာလူတွေဖြစ်နေတယ်တမန်တော်ခိုင်းပါဆွေးပါတို့ရောရောရောမပန်းလေးအောင်ဒီအောင်82ပါပေးလေးကိုแชร์ပြီးတော့အားပေးပါအောင်နော်ဟုတ်ကဲ့ပါအားပေးပါနော် H2 ပါဟုတ်တယ်အခုနိုင်ရင်သူချိုးပြီးတော့ခေါင်းသားလေးဝိုင်းပါနေမှုသွားပြီလေကျွန်တော်ကလိမ္မာလေးအနာပါပြီလိမ္မာကဘုန်းကဘာလိမ္မာရယ်ကျွန်တော်2000ရတယ်လေကြည့်ကြပါဦးဆရာလေးပါဆရာလေးပါကံပြုလို့ကံပြုလို့လုပ်နေ2000မနေဟာဆရာလုံးမရဘူးဆရာပေးပါလေယာယူပါဟေးဟုတ်တယ်ကိုပြေတော်ရဲ့အတိုင်းဖြစ်ပုံများအခုနောက်တစ်ပွဲတော့ထပ်ပြုံးဟုတ်ဟာကျော်တယ်ရှိပါလေရာယူပါရေမရှိတော့တယ်မှာရာယူပါရေမရှိတော့ဟေးကိုမင်းဝင်လုံးမှာလဲရှစ်လိုက်ကားပြန်လုံးချက်ဟုတ်ဟုတ်ဒီရကောင်းမလားပဲဆောင်းပါလေပဲလေးဟေးဝေးနေနေနေโอเคกูเอาเปรียบเทียบอีกเจตสุติมาเนาะกูเอ้ฟงนี่เสร็จแล้วจ้าไบบาเนี่ยมาปูเนี่ยเปียไลน์เนี่ยมามินุตวามินุตวาတော့มินุตวาတော့โอ้ยฮะเฮ้ยบาเด้ชินุลามันน่ะบาอ๋อนี่อ่ะงาลงมาทุบดิทุบซันกว่าอ้าทุบดิ92บา92บาเฮ้ยสิ้นปีล่ะหมองไปดาเอ้29 29ပါနှမတ်9မှတ်ပါเฮ้ยဟယ်လိုအဲ့နောက်ဘယ်မရှိသေးဘူးအဲ့ဟုတ်တယ်ဝေးရဒီဖုန်းနှစ်ပတ်ဟုတ်39ပါ39ပါအကြောင်းစာတမတ်တက်ပါရမယ်နော်ကတော့တောက်ကိုလာမှန်းလို့ပြန်တယ်နေရတယ်။ဒါရောက်တယ်။ဟိုဘော93ပါ။မြန်မာနဲ့ထိုင်းမရှိပါဘူးကွ။ဒါကျွန်တော်မြန်မာနိုင်ငံရဲ့ခြေစားတွေပြိုင်ပွဲပါလား။မြန်မာထိုင်းအာကန်နဲ့လိမ့်မလေးနဲ့စောက်ပါပါ။ဟမ်နေရောက်။စိတ်ကိနေ။ဘောနေမကောင်းသေးဘူး။ဘောချားနေလို့ပါ။လိမ့်မလေးအေးပတ်နေလို့ပါ။ဟောအေးရောက်ပါမှာ။ကတည်းကတရားပြီနိုင်ပါမလာသေးတာဟိုမဟုတ်ဘူးကြီးဟိုမဟုတ်ဘူးကြီးဟဲ့ကစား93အဲ့ပဲရိုက်နေပါ93ပါ93ပါရာယူပါအေးကောင်းပါကွာလက်93လက်93ပါတော်စင်စာမလုံးပေါက်သွားပါပြီနော်3 ပါ Hello Live နေတယ်ဗျာဘယ်ကြီးอ่ะโอ้အဲ့မသိသေးဘူးအဲမတိကြတော့အဲ့ပဲမတိကြတော့တိကြကြတယ်ဟုတ်တယ်ကိုထင်လင်းကြော်ရင်လက်3လက်3ပါလက်3ပါလက်3ပါ3ပါ
我们拉拢了，拉拢了，第一道防。飞了吧，飞了吧，哥，今天要干高了，吓到了嘞，飞了吧。好的，过皮段，那过这不妙了。飞了吧。哎呀啦，我唱的，你我唱的，啊，唱的，啊唱的，唱嘛两把白溜，白溜，哎，白溜切切，唱那边干呗，我讲。来对吧，带你看嘛呗，你也不回来了，俺听帮俺的了。我。对了吧？我来他们没啥玩意，阿比吧，咱俩来他们没啥玩意。白家说啥呢？我把那个三点分母了。Hello。来对吧？好的，直播了，到现在就抽阿古那手了。东家古里，东家古里的。李在那样的，东家古李在。来对吧？走嘞。加油啊！来干的，没事不干。对。拿枪去打他了。好个子。到这边那么包奶白里没有，等一下再出枪。很厉害。来吧，哎，刚刚来呀，别动，别动，不要不老实了。Let's three 吧。那个走嘛，他慢慢走呢。不要太。Hello。哎，那我来给你。OK 吧，估计容易。OK。那反正把卡了，困又不要进来的，冷不冷？冷不冷？困难就来着鬼。three 了吧？let three吧。three 吧。加油吧！好个郭彦吉啊！把刘兄弟们对上了。光明华。1-3 吧，到这样，哥没有凶他的阿当变瞎的了。啊，对啊，对对对，哥没有凶他们对。别露了没呀？别熬过来你哈里也来不着。啊 2-3 吧别了他里面的表不要没了要多少后进慢3吧3吧3吧哎呀，我这个八路那俺那边拆开你，六呗。哈哈哈！哈，对吧？杨江，本来谁收了没有个？奈嘛，抓谁收了没有？八三多的都谁收了？哦，奈是八三的嘛？奈个应该行。快点交给我。5-3吧这看蛮大的呀你鸡呀对呀没得光的你不理解过没啊他没有人家也不理解呀呀好的过别的大杯呀那是没有过没大杯大杯大杯我在那边。
ဟုတ်ကဲ့လုံးမဲ့နောက်ပွဲရှိတယ်ဆိုဆက်လွှင့်ပါမယ်ကျွန်တော်လည်းပိုက်တော်စာနေပြီဗျာနော်